ကိုယ်ဆုံးခဲ့တဲ့မင်းကနဲ့ရမလာသေးတဲ့မင်းပြန့်အတွက်စိတ်မပူပဲဒီနေ့အတွက်ပဲရှင်းသားပါအပြည့်ရှိနေတဲ့ဆိုရင်ဆင်ချေတွေပေးနေမယ်အစားတောင်းပန်လိုက်ပါလူတိုင်းမှာကိုယ်အမှန်တရားနဲ့ကိုရှိကြတာကြောင့်တခါတလေသင်တဲ့သူတစ်ပါးရဲ့အမှန်တရားဟာထာသူမချနိုင်ဘူးဆိုတာကိုလက်ခံထားပါလူတိုင်းမှာ သင်မမြင်ရတဲ့ပြဿနာတွေရှိနေတယ်ဆိုတာကိုလည်းနားလည်ထားပါဘဝမှာအခွဲအရေးဟာနှက်ကမရဘူးဆိုတာကိုအမြဲတည်းရပါသင်ဟာဘသူ့အပေါ်မှာအကျွေးမတင်တယ်လို့လူတိုင်းကလည်းသင်အပေါ်မှာအကျွေးမတင်ဘူးဆိုတာကိုတည်ရပါဘဝမှာကိုကိုကိုသာအားကိုပါဒီနေ့ဟာသင်ဘဝရဲ့အကောင်းဆုံးနေ့ဖြစ်တဲ့ဆိုတာကိုနားလည်ထားပါမိတ်ဆွေ